มิงลาญาจะมาชิงในปีรอมูลิวตาในสลาวิราญจามูซิธานามาณทั้งนั้นเสรีกุเนเพบวายลานเยนิงญาขวานายเชิงทบเปียนในมูลิวตาตรีญาโกติญาวามาชิงที่กันยันในช่องนายกวยเชิงได้ทายาชิกเรอเมียนซองปุจิญาการอในปีรอมาต้องเซตินดีกรีเซซีเอโกเซดีกรีพาเรไฮเชงกอมิวมาต้องเซงาดีกรีเซซีเอโกเซงาดีกรีพาเรไฮในแมนเดเลมิวมา32 degree Celsius 60 degree Fahrenheit တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲအချိန်မော်လဝတာကျွရမဖယ်ရရှိတဲ့ပုံရောင်းကပ်လီပင်လယ်ပင်နဲ့ဘင်္ဂလားပင်လယ်အော်ရမတင်ရင်နေငယ်ဖြစ်ထွန်းနေပါတယ်။မြန်မာနိုင်ငံဘုမကတော့မြန်မာနိုင်ငံအောက်ပိုင်းဒေသတွေမှာတင်ရင်နေငယ်ဖြစ်ထွန်းနေပြီးကြံဒေသတွေမှာတင်ရင်နေငယ်မှာတင်ရင်တင်းတင်းဖြစ်ထွန်းနေတာကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်အော်အချိန်ဒီမှာကပ်လီပင်လယ်ပင်နဲ့ဘင်္ဂလားပင်လယ်အော်ရမတင်ရင်နေငယ်ဖြစ်ထွန်းနေပါတယ်။မြမပင်လေပြမလိုင်းနေငယ်မှာလိုင်းအတင်းတင်းရှိပါမယ်လိုင်းမြင့်မှာမြမကဲရဲတချောင်းနဲ့ကဲလွန်ပင်လေပြတို့မှာ3ဖေမှ6ဖေခန်းရှိနိုင်ပါတယ်နက်ဖန်မော်တဲ့ချိန်အထိခမန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်မှာနေရာစိစိစကားနိုင်ဒေသကြီးထပ်ပိုင်းနဲ့ချင်းပြည်နယ်တို့မှာနေရာကျကျနေစကားနိုင်ဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာကွက်ကြားမှုထစ်ချုံရပြီးမကွေတိုင်းဒေသကြီးအေရီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာတိမ်တင်းတဲ့ဖြစ်တော့ကရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းနဲ့ကယားပြည်နယ်တို့မှာအများအပြားတိုက်ရပါမယ်နေပြည်တော်နဲ့ညီတိုင်းအတွက်မနက်ဖြန်မော်တဲ့ချိန်အထိမော်လိပသာချင်းနဲ့ခံပန်းချက်မှာအများအပြားတိုက်ရပါမယ်အနည်းဆုံးမူချိန်မှာ14ဒီဂရီဆက်စီရဲ့58ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ညီတွားအတွက်နက်ဖန်မော်တဲ့ချိန်ထီမိုးလေဝသအချိန်နဲ့ခံမှန်းချက်မှာလဲအများအပြားတိုက်ရပါမယ်အနည်းဆုံးပုံချိန်မှာ18ဒီဂရီဆက်စီရဲ့63ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်ညီတွားအတွက်နက်ဖန်မော်တဲ့ချိန်ထီမိုးလေဝသအချိန်နဲ့ခံမှန်းချက်မှာတင်ရင်တင်တဲ့ဖြစ်တော့မှာမယ်အနည်းဆုံးပုံချိန်မှာ18ဒီဂရီဆက်စီရဲ့63ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နေ့ရက်အတွက်ခံမှန်းချက်အနည်းငယ်ကတော့ကချင်ပြည်နယ်နဲ့စကိုင်းတိုင်းဒေသကြီးအထက်ပိုင်းတို့မှာနေရာကွက်ကြားမှုဆက်လက်ထချုံရွာနိုင်ပါတယ်။လာမင်းစနေတနင်္ဂနွေအားလေးရေများအတွက်မော်လိဝတာခံမဲ့ကြမှာနေပြည်တော်မှာအများဖြင့်တက်ရပါမယ်။ရန်ကုန်တိုင်းဒေသကြီးမှာတိမ်အတင်းအတင်းဖြစ်ထွန်းပါမယ်။မန္တလေးတိုင်းဒေသကြီးမှာအများဖြင့်တက်ရပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချင်းထုတ်ပြန်တဲ့မော်လိဝတာသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှပြကြမှာချမ်းသာကြပါစေရှင်